drone နဲ့တိုက်ခိုင်းရဲဆိုတာဒီနွေဥတော်လိုင်းကြီးကမှသူပြင်ခံရတာလေအဲအကြောင်းလို့သူမှပြင်ဆင်ထားတာမရှိဘူးခုခက်လောက်အောင်ပြင်ခံရတယ်သိရမလားအာဒုတိယဘုံမွေးတွေပြေးတာမှကြောတွေကောလို့ကြောပြင်နောက်ခုကဘုံကဒီခုလှုပ်လိုက်တဲ့လှုပ်ရက်ကိုကျွန်တော်ကတော့အရန်အားရတယ်ဗောနော်ဒါတော်လိုင်းတက်ဖွဲ့တွေဒါ MNDA ဖွဲ့ဆိုဒီလိုမျိုးပတ်စံ5000ပေးပြီးပြန်လှုပ်ပေးလိုက်တယ်အဲ့ဥစားဟုတ်ဒါတကယ်အဖြစ်မှန်လည်းဖြစ်တယ်ဒါပြင်ချိန်ကြရင်တမိုင်းဖြစ်မှာဘုံကဟိုပြောချင်တာဆိုရှေ့မှာကျွန်တော်ခုနပြောလို့ပေါ့စစ်တပ်ကဒီမြို့တစ်ခုကိုဝင်တိုက်ခိုင်းအောင်မယ်ဆိုတဲ့အချိန်မှာပြည်သူကိုတစားကန်လှုပ်တယ်ဟုတ်တယ်သူ့ရဲ့လောက်ငွေသားတွေကိုတစားကန်လှုပ်တယ်ဒေါ်လာရင်းတက်ဖွဲ့တွေကတော့အဲ့လိုမဟုတ်တကယ်သူတို့လှုပ်ရှင်ရတယ်လေဒီ4000ကျော်ကြီးရန်သူစီရတုံပန်းလေဟုတ်တယ်လေဟုတ်တယ်မလားဘုံကခေါ်ထားပြီးတော့ညီလေးကအဲ့ကောင်းတွေကိုကြိုးတိုးထားမယ်လက်ထိတ်ခတ်ထားမယ်ဟုတ်တယ်လက်ထိတ်ခတ်ထားပြီးတော့တိုက်ပွဲဖြစ်တဲ့အချိန်မှာအဲ့တော့ရှေ့ကตั๋วชี้อ่ะลุบตัวမျိုးเตะกระดั้นโหลูยောက်100เนี่ยหล่นมั้ยอตัน40หล่นเลยอ่ะญีหลู4000ตัวบามิ้นโหอิงจริงอตัน40 40กระดั้นเหมี่ยวจ้ามาครับเราตอไลน์ตับพวกอ่ะไล่ลุยา40กระดั้นเหมี่ยวจ้ามาชี้อ่ะยောက်4000ตีว้าพี่สู่มาตอไลน์ตับพวกอ่ะชากาท้าโหเปลี่ยนไต่ลุยาဟုတ်တယ်အဲပြောပြောနေတာအဲ့ဒါเนาะဟိုလူမဆန်ဘူးဆိုရင်ပေါ့เนาะအဲ့တော့နိုင်မို့ပဲလိုတယ်ဆိုတဲ့ပုံစံမျိုးနဲ့သူ့လိုမျိုးပဲပြန်ပြီးတော့နီးလန်းနေကျင့်သုံးလို့ရတယ်ဗျာဒါပေမဲ့သူတို့တွေတကယ်လူဆန်လို့ဒါဒီလိုပြန်လွတ်ပေးတာပါเนาะအဲပြီးတော့ဒါရဒါသမိုင်းဖြစ်ပါလေเนาะဒီဟာလိန်လို့မရဘူးလိန်လို့မရတော့ဒါအကုန်လုံးကဘာစားတည်ရဟာမျိုးပေါ့เนาะရှေ့မှာဒါကစားလော်ကင်တော့ကလည်းဒီလိုမျိုးပဲပေါ့เนาะအဲစစ်တပ်ကကြတော့ဘာလုပ်လဲဆိုတော့သူတို့စစ်သားတွေပဲအခုလိုမျိုးအခြေအနေဒါခုနလိုလုံးဝမခံနိုင်တော့လို့သူတို့လည်းတိုက်ခဲ့တာပဲစစ်တုံးမဲဆိုတဲ့ကောင်သူ့ဘက်ကကြည့်မယ်ဆိုရင်သူအဆုံးထိတိုက်သွားတဲ့ကောင်ဒါစစ်တပ်ဘက်ကကြည့်မယ်ဆိုရင်အခုစစ်တုံးမဲဖြစ်နေတဲ့စစ်သားတွေကမတို့အတွက်အဆုံးထိတိုက်သွားပြီးတော့နောက်ဆုံးကျမှလက်နက်ချတာဆိုရဲကောင်းတယ်အဲ့တော့သူတို့အတွက်နောက်ဆုံးချိန်ထိလုပ်ပေးသွားတဲ့သူတွေဒါပေမဲ့အဲ့လူတွေကိုဘာလုပ်လဲဆိုတော့ရဲရင်နဲ့သွားခေါ်တယ်ထောင်ချတယ်တသက်တကြွန်းချတယ်တေးတံပေးတယ်ဟုတ်မလားအခုပြန်ရောက်လာတဲ့အဖွဲတွေဟုတ်တယ်အဲ့လိုပဲနောက်တနေရာပို့ပြီးတတ်တိုင်တိုက်ခိုင်းမယ်အဲ့လိုမှမဟုတ်ရေးယူမှာဟုတ်ရေးယူဘာမှသူတို့ကိုချင်းမြင့်မြောက်စားတာမျိုးမရှိဘူးချင်းမြင့်မြောက်စားတဲ့ဟာမျိုးလည်းကျွန်တော်မကြဘူးသူတို့ကဘာဖြစ်လဲဆိုခုနကလို့တုံ့ဝန်းဖြစ်သွားပြီဆိုတာနဲ့သူတို့လိုမဟုတ်တော့ဘူးလို့တတ်မှတ်လိုက်တာတက်မှတ်လိုက်တာအဲ့လိုမျိုးတက်မှတ်လိုက်တဲ့သူတွေကိုကျွန်တော်တော်လိုင်းတက်ဖွဲ့တွေကရှင်းပြလိုက်လို့လည်းရတယ်ဆရာကြီးဒီရောက်4000ကြီးကျွန်တော်ပြောဘာမှမဖြစ်ဘူးကွာရှင်းပြလိုက်တယ်အဲ့ခုနလိုတစားကန်လုပ်လိုက်လို့လည်းရတယ်ဒါပေမဲ့အဲ့လိုမလုပ်ဘဲနဲ့ခုနလိုလူသားချင်းစာနာတဲ့စိတ်နဲ့လွတ်ပေးလိုက်တယ်အဲ့ဒီဟာကလည်းတကယ်ထိရောက်တဲ့ဟာဟုတ်ပေါ့သွားဖြစ်မှာသွားဖြစ်မှာမင်းအောင်လဲမင်းအဲ့ဘလိုစီစဉ်မလဲကျွန်တော်ကတားစိတ်ဝင်စားတယ်ပြောဒါဒီကောင်ဘာလုပ်ရလဲအဲ့အဲ့အဖွဲ့4000အဲ့ဒါမင်းလူတွေဟုတ်တယ်မလားမင်းဘာလုပ်ပါလဲအဲ့ဟာတကယ်အရန်မိုက်တဲ့စိတ်တဲ့စစ်စင်ရေးပေါ့နော်ကျွန်တော်တော်လိုင်းတစ်ဖွဲ့တည်းကခုနလို generation 4ခုလောက်စုံပြီးတော့လုံနေတဲ့အလုပ်ဖြစ်တဲ့အတွက်ပေါ့နော်အဲဒီတော်လိုင်းမှာကျွန်တော်ဘက်ကလှုပ်လိုက်တဲ့အရာတန်းစစ်တပ်ဘက်ကိုတောက်လျှောက်ထိတယ်ပေါ့နော်အပြီးတော့နောက်တစ်ခါကဘုံကကျွန်တော်မြင်တာမင်းအောင်လိုင်းကလည်းဒါသူ့အတွက်အစ်စ်ပဲဒီတွင်ဦးတော်လိုင်းကသူ့အတွက်အစ်စ်ပေါ့နော်မင်းအောင်လိုင်းအတွက်ကဟုတ်တယ်အဲဒီလိုဟာမျိုးသူတစ်ခါမှမကြုံဘူးလေဟုတ်တယ်မလား drone နဲ့သူဘယ်တော့တိုက်ခံဘူးလို့ဆရာဟုတ်တယ်မလားdrone တွေနဲ့တိုက်ခိုင်းရဲဆိုတော့ဒီနွေဥတော်လိုင်းကြီးကမှသူပြင်ခံရတာလေအဲအကြောင်းလို့သူမှပြင်ဆင်ထားတာမရှိဘူးခုတ်ခက်လောက်အောင်ပြင်ခံရတယ်သိရမလားအာဒုတိယဘုံမွေးတွေပြေးတာမှကြောတွေကောလို့ကြောပြောတာဒါတွေကဒါသူ့အတွက်ပထမဆုံးအဲ့လိုပဲကျွန်တော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေအတွက်တော်လိုင်းပြည်သူတွေအတွက်ကလည်းဒါပထမဆုံးဟုတ်တယ်ဒါဒီလိုမျိုးပုံစံမျိုးကပထမဆုံးပေါ့နော်ပထမဆုံးအကုန်လုံးကအစ်စ်တွေအစ်စ်တွေဒါပေမဲ့အစ်စ်အစ်စ်ချင်းကျွန်တော်လောက်ကြတဲ့အခါမှာကောင်းမယ်ထင်တာလောက်ကြစစ်တပ်ကလည်းသူ့အတွက်ကောင်းမယ်ထင်တဲ့ဟာချတယ်ချလောက်တာပဲသူနှီးမျိုးစုံတုံးတယ်လေဟိုမဘာသားရည်နဲ့လှည့်ပြီးတိုက်ပြီးတာတွေလုပ်တယ်ဟုတ်တယ်နော်အခုကျတော့မဘာသားဆန္ဒပြတာပြန်ခံနေရပြီဟုတ်တယ်နော်ပြီးယူဆတဲ့တွေလက်နဲ့ကောက်သိမ့်ဖြစ်တယ်လက်နဲ့ပဲသူပဲပေးတယ်ပြီးရင်စိတ်ကောက်တော့ပြန်ကောက်သိမ့်တယ်ပြန်ပြီးအခုဒါစုမတမ်းမနေရဆိုတဲ့ဟာတွေလုပ်တယ်သူ့အတွက်ကောင်းမယ်ထင်တဲ့နီးတွေအကုန်သုံးတယ်သူ့အတွက်အသုံးဝင်မယ်ဆိုတဲ့နီးတွေအကုန်သုံးတယ်အဲကျွန်တော်ဘက်ကလည်းကျွန်တော်အသုံးဝင်မယ်ဆိုတဲ့နီးတွေအကုန်လုပ်တာပဲ drone စစ်တပ်ရဲ့အားနည်းချက်ပါလေ drone နဲ့ပတ်သက်လို့ပြင်းတယ် drone နဲ့အဲလက်နဲ့ကြီးနည်းနည်းကြီးပါစစ်တပ်ထဲကရတဲ့ဟာနဲ့ပဲပြန်ပြစ်တယ်ပြီးရင်စစ်တပ်ကဖမ်းမိတဲ့သူကပဲပြန်တင်ပေးတယ်စစ်တပ်ထဲကနေပြီးတော့စီတံဝင်လာတဲ့သူတွေကပြန်မျှဝေတယ်ပြန်ပြစ်ပြီဒါလိုမျိုးပြန်သုံးချပြီလှုပ်တာချင်းမတူဘူးဆရာကြီးအဲကောင်းမဲ့ဟာတော့လှုပ်နေကြတာပဲဒီကောင်စစ်တပ်ကလည်းသူကောင်းမဲ့ဟာသူလှုပ်တာကျွန်တော်ဘက်ကလည်းကောင်းမဲ့ဟာလှုပ်တာဒါပေမဲ့ကျွန်တော်ဒီဘက်ကအဖွဲတွေလောက်မင်းအောင်လည်းညံမမီတော့သူလှုပ်သမျှဟာအကုန်လုံးလွှဲနေတာဟုတ်တယ်ဒါနဲ့အခုလိုမျိုးစစ်ရှုံးမိန်ကုန်းတွေပြောရတယ်ဟုတ်တယ်မလားအခုလိုမျိုးသူ့ရဲ့ဒါအရင်ဒီဆုံးလှုပ်တွေဟိုကဟိုဒီအခုဆိုရင်เออตู้เนี่ยมาสักขันมั้ยဆိုပြီးတော့ကျွန်တော်တို့ထင်ထားတဲ့កောင်းတယ်အဲ့လိုកောင်းမျိုးတွေ ਆ ဆာဖြိုးလို့တက်တွေသူလုံနေရတယ်ပြီးရင်ဟိုဟိုမျိုးတက်လိုက်ကာလအတော်တင်းมาဟိုပဲတက်မတွေချို့တက်မတွေဆိုရင်3-4ကတက်မမူပြောင်းတယ်ဟိုမှာအမှန်ဆိုရင်တက်မမူတယောက်ကမူကအနည်းဆုံးတစ်နှစ်ခွဲနှစ်နှစ်အဲ့ဒါပြီးမှနောက်ထပ်တစ်ဆင့်သွားရင်သွားမှာเนาะ
အခုကအဲ့လိုမဟုတ်ဘူးတနေ့တွင်းမှာ2ယောက်နေ3ယောက်နေကြောင်းနေရအဲ့ကျတော့ပြောနေတာဒီကျွန်တော်ဒီဘက်ကတော်လိုင်းတပ်ဖွဲ့တွေရဲ့စူပေါင်းဆွမ်းဆောင်ရည်တွေကြောင်းမလို့ပြီးရင်ကျွန်တော်တွေရဲ့ဒါဖွင့်လင်းမြင်တာလာတဲ့အုံနောက်တွေဒါပြီးရင်ကိုစမ်းညံစမ်းနေပြီးရင်အကြံညံနေပေါ့နော်အဲဒါမျိုးတွေကြောင်းပြီးရင်မတရားတာကိုလုံးဝမခံကျင်တဲ့စိတ်အဆုံးထိသွားမယ်ဆိုတဲ့စိတ်တွေနဲ့ကြောင်းမလို့ဒီကောင်ဒီလောက်ခံစားနေရတာပေါ့နော်အဲပြီးရင်ခုနလို့ तू လည်းကောင်းမဲ့ဟာကိုလုတ်တယ်ဆိုပေမဲ့ तू လုတ်သမျှဟာ तू ညံမမီတဲ့အတွက်ညာလေအရက်လိုပူတဲ့အတွက်အခုလိုမျိုးချင်းနေမျိုးသူရင်ဆိုင်နေရတာရှေ့လျှောက်လဲလာအောင်ပါဆိုရင်ရှေ့လျှောက်လဲလာအောင်ပါအခုကျွန်တော်တို့ဒါဗိုလ်ချုပ်တွေဖမ်းမိတယ်ဆိုတာတကယ်တမ်းပြောဘူးအဲ့ရင်နာကြာကြီးနော်အဲ့ဒီဗိုလ်ချုပ်ဟိုကဓမ္မခဓမ္မခတိုင်းဗိုလ်ချုပ်ဆိုတင်အဲ့ဟာလေးဘုံတည်တော့လေဟိတ်ဟိုကဘောဒီဓမ္မခတိုင်းဘူးဟောင်းဗိုလ်ချုပ်ဆိုတင်ဆိုလို့ရှိရင်အဲ့ဒီအခုက MNDA ကဒီဟိုကဓာတ်ရှုတိမ့်လိုက်ပြီဆိုတဲ့အချိန်မှာဖမ်းမိတဲ့အထဲမှာကတိုင်မှုအစ်တမပါဘူးတိုင်မှုအစ်တပါတိုင်မှုအဟောင်းကြီးမိမ့်မိပါလားတိုင်မှုအဟောင်းပါတယ်ဟုတ်တယ်တိုင်မှုအဟောင်းဆိုလို့ရှိရင်ကြီးကအသက်က58နှစ်ရှိပြီဟုတ်ကဲ့58နှစ်မျိုးမင်းထွေးနဲ့ဆိုလို့ရှိရင်10နှစ်တောင်ကြီးရေမျိုးမင်းထွေးက46လား48လားမသိဘူးဟုတ်အသက်ကဟုတ်အဲသူကအလုတ်ဟိုအလုတ်26ဆိုဒီရက်စီ41နဲ့အတူတူကိုရဲ6နှစ်ကြီးတာပေါ့ဟုတ်6နှစ်ကြီး45လား46 48လားအဲ့အဲ့လောက်အဲ့ level ပတ်ဝန်းကျင်တော့ရှိပြီပေါ့နော်အဲ့သူကဆရာကြီးကဒီလိုမျိုးဟိုတိုင်မှုအစ်စ်အမှန်တကယ်ဘယ်လက်ထဲမှာဖန်စီရမိတာတင့်တာကတိုင်မှုအစ်စ်ဟုတ်ပါဘူးဘာကြောင့်တိုင်မှုဟောင်းကိုဖန်စီရမိလဲဆိုတော့အဲ့ဒီဒီစစ်ရှုံးမှုတွေနဲ့ပတ်သက်ပြီးတော့မှသူကတိုင်မှုအဟောင်းကိုတိုင်မှုတာဝန်ဝတ္တရားရဲဆဲလိုက်ပြီမဲ့တိုင်မှုအဟောင်းကိုအဲ့တိုင်းထဲမှာချုပ်ထားဟုတ်ချုပ်ထားအစ်စ်မရောမချင်းသူကချုပ်ထားချုပ်ထားပြီးတော့မှသူကဒီဟိုပါဘောအစ်စ်ရောက်တဲ့အခါကျမှအဲ့ချုပ်ထားတဲ့လူကိုသူတို့ပြန်ခေါ်မယ်ဆိုတော့သဘောနဲ့ပေါ့နော်အဲသဘောနဲ့သူကမရှိဘူးနော်အဲတခါမှမရှိခဲ့ဘူးနော်ဟိုအဟောင်းကိုအဟောင်းကိုအေးယူနေဆိုလဲတခါခေါ်တာတခါခေါ်လိုက်မယ်ဟုတ်တယ်ပြီးပါမှမင်းလာခဲ့အောင်အစ်စ်ကိုဘယ်ချိန်မှပို့ပို့မယ်သူတို့ကဆိုစီမံပြီးတော့မှပို့တာပေါ့နော်ဟုတ်တယ်အခုကကျတော့သူကဟိုလမ်းကြောင်းသဘောတရားတွေအရာဘလို့တွေပြဿနာတွေတက်ပြီးတော့မှသူတို့ပို့လို့မရလဲဆိုတော့တိုင်းမှုတယောက်တော်မယ်ဒီလိုမျိုးလာရှုရောင်းအောင်မသွားနိုင်ဘူးဆိုတော့အဆင့်ကိုဖြစ်သွားတဲ့အထိဒီမြောက်ပိုင်းသုံးဘွဲ့ကအရန်အားကောင်းနေပေါ့နော်အရန်အားကောင်းပြီးတော့မှဒီလိုလုတ်ခဲ့တာဖြစ်တယ်ဆိုပြီးရင်ဟိုတိုင်းမှုအဟောင်းကဘယ်လောက်ထိရင်နာရမလဲဆိုတဲ့ဟာကဟမ်ဒါသူတို့ရဲ့အင်တာဗျူးထွက်မလာသေးလို့ဟုတ်တယ်ထွက်ဆိုချက်လာထွက်ဆိုချက်တနေ့ကြာလို့ရှိရင်ဒီဟိုလာရှုစစ်စစ်ရုံကဟိုဘိုးကြီးနှစ်ယောက်တော်လေကဲ MND ကိုကျေးဇူးတင်ကြောင်းတော့ပြောသွားသေးတယ်မင်းအောင်လိုင်ကိုကျေးဇူးတင်ကြောင်းတခုမှမပါဘူးဟာဟိုပြောင်းနေထောက်ပြီးတော့မှဟိုဟာဖြစ်ပြီးတော့ခိုင်းတာမဟုတ်ဘူးပြောတာတခုမှမပါဘူးဟုတ်တယ်ကျွန်တော်တို့ဆိုလို့ရှိရင်လေကျွန်တော်တို့အာဒီဟိုအစိုးရကကျွန်တော်တို့ဖိအားပေးမင်းတို့ CDN ညီဒါပြောရမယ်လို့ညာဟိုဘူးကတောင်းပြောတာဘူးကတင်ပြောတာလက်နက်ကင်အဖွဲ့စည်းကကျွန်တော်တို့နောက်ကနေတနက်နဲ့ထောက်ပြီးတော့မှဟာမင်းတို့ဒါတွေချစ်တဲ့မကောင်းကြောင်းမင်းတို့ပြောပေးရမယ်လို့ကျွန်တော်တို့ဘလူးမခိုင်းစေတာမရှိဘူးကိုယ့်ကိုနေကျင်တာနေဟုတ်တယ်တော်လိုင်းလို့ရှင်းတယ်လို့လို့ဝင်တိုက်ရှင်းတယ်လာခဲ့ပါပဲဝင်တိုက်ပြီဟုတ်ဟုတ်ဒီလိုမျိုးပေါ့နော်ဒီလိုမျိုးတကယ်ဟုတ်ကိုလွတ်လွတ်လပ်လပ်တကယ်ဒီမိုကရေစီစစ်စစ်ကိုကိုဆက်ဆံရပဲဟုတ်တယ်ဒီမိုကရေစီစစ်စစ်ကိုထားရပါတော့အဲ့တော့ဟိုတိုင်းမူဟောင်းကသူဘယ်လောက်ထိဟုတ်ကိုမင်းအောင်လိုက်ပေါ်မှာဘယ်လောက်ထိရင်နာမလဲဆိုတော့စကလုံးနေအဲ့ကြရင်ထွက်လာပါထွက်လာလိမ့်မယ်သူဘူရိုပိုင်တက်လာတဲ့ခါကျရင်အားရစရာကြီးထွက်လာလိမ့်မယ်မထမ်းခင်ပေါ့အဲချီမောင်းမထမ်းခင်နောက်ဆုံးညာရင် तू ကိုတိုင်ဒီပြန်တိုင်းမဲ့တော့ပြင်းပြင်းမှာအဲတိုင်းမှုအဟောင်းတယောက်ရဲ့ဟိုဟာ level ကဆိုလို့ရှိရင် तू ကအများကြီး तू အသက်လည်းအများကြီးကြီးတယ်ဟုတ်တယ်ဟိုတိုင်းမှုအစ်စ်နဲ့အဟောင်းဆိုလို့ရှိရင်9နှစ်10နှစ်လောက်กว่าဟုတ်ဟုတ်9နှစ်10နှစ်လောက်กว่าတယ်အဲ့ဒီအတွေးခေါ်အဲ့ဒီညံတွေကစစ်တပ်ရဲ့စစ်တပ်မှာဘာအားနည်းချက်တွေရှိရဲဆိုတော့ဒီလူကနောက်ွယ်မှာတော့ဒီချိန်တော့ထုတ်ပေါ်ရင်ထုတ်ပေါ်နေလောက်ပြီ။ဟုတ်ဟုတ်ဟုတ်။တော့ဒီလိုမျိုးတွေတွတ်တွေ့ရတော့အဓိကကဘုံကလည်းဒီဥစားတာဒါစစ်အာဏာရှင်ပေါ့နော်မင်းအောင်လိုင်းတို့ခေါင်းကြီးပိုင်းတွေကဒီစဉ်စားမရှင်းချိန်ပဲနဲ့သူဒေါသအလျောက်ပေါ့။ဒေါသအလျောက်လှုပ်လိုက်တာတကယ်တမ်းဆိုသူ့ရဲ့ procedure ကအဲဘုံကလည်းဒီတိုင်းမှုမှာအပြစ်ရှိတယ်ဆိုရင်ကျွန်တော်စစ်ခုံရုံထိုင်ရမယ်။စစ်စေးမြေပြန်ပြီးမှဒီစစ်ခုံရုံကဒါဟိုတေးကြတယ်သူ့မှာအပြစ်ရှိတယ်ဆိုမှဒါဒီတိုင်းမှုကိုကျွန်တော်တို့ကဟိုကဖြစ်ရမှာဟုတ်တယ်မလားအရှုပ်ချတာမျိုးပါမျိုးလောက်အောင်မှာအဲ့ဒါပြီးမှခုနကနောက်တိုင်းမှုကိုတိုင်းမှုအစ်စ်ကိုပို့ရမှာပေါ့အခုကဘယ်လိုဖြစ်သွားလဲဆိုတော့လေတက်ပေါ့နော်ကျွန်တော်တို့လေတက်အနေနဲ့ကဒီလာရှိုးကွင်းကို
နေစင်းတက်ခွင့်မရတာမရတဲ့အခါကျတော့ဒီတိုင်းမှုကိုလေဘုံမှုကလေဒီလာရှိုးကနေပြီးတော့နေပြီးတော့တော့ပါတော့ပြန်မခေါ်နိုင်ဘူးပြန်မခေါ်နိုင်ဘူးပုံမရအစ်စ်လည်းပုံမရအစ်စ်လည်းပုံမရတော့အဲ့မှာဒီဟိုဟိုဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့ဒီ transport ATR တို့ဒါအတိုင်းမှုလေပဲဆိုတော့ကျွန်တော်တို့ beach နဲ့ပဲသွားတာဟုတ် beach နဲ့ပဲပို့ရပို့တာ beach လေလေနဲ့ပဲကျွန်တော်တို့ဒီလာရှိုးကိုပို့တာဒီလာရှိုးလေစိတ်ကဆင်းမရတော့ဘူးဆိုတော့အဲသူတို့ကနောက်ဒုတိယအဆင့်ပြန်စဉ်းစားတာ MI70 ဒါပေမဲ့ MI70 နဲ့ကြော်လဲ35မပါရင်မတော်ရဘူး35ပါလဲဟိုမတော်ရဲဘူးเนาะခုနဘုံကြီးပြောသူ35ပါလဲမတော်ရဲဘူးမတော်ရဲတော့မှအဲ့ထက်တေးကြတာခုနတို့ကျွန်တော်တို့ဒီဟိုပေါ့ရှမ်းမြောက်တို့ KIA တို့ဘာတို့ဆိုရင်ဒီရဟန်းရင်ကမတော်ရဲတော့အောင်ဖြစ်တယ်ဟုတ်တယ်အဲ့မှာတဲ့တိုင်ပတ်သွားပြီးတော့ဒီကောင်တွေကတော်ဟိုကုကဲမှုမရှိတော့ဘူးတိုင်မှုအဟောင်းကလည်းရှုပ်ထဲရောက်နေတိုင်မှုအစ်စ်ကလည်းဘိုးကြီးကလည်းမရောက်လာတော့စင်ရလို့ကစင်ကလေးရပါတော့ဒါဟိုပြကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမင်းအွန်လိုင်းလို့စိုးဝင်းတော့ညံမျောမြင်ညံဘူးလားညံမရှိတာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒါကြောင့်ဟိုကြာဆုံးရတာလည်းမင်းအွန်လိုင်းကညံဘူးလားစိုးဝင်းကတော့ညံမဲ့တာရုပ်ကရုပ်ကမဲမဲဆိုတော့ညံမဲ့တာညံကြော်သွားတာဒီကောင်ဟုတ်နောက်ဆိုဂုတ်ကတ်နေဟုတ်တယ်ဒီအခုဖြစ်သွားတဲ့ဇာတ်ပြောတဲ့ဒီလေချောင်းနဲ့ဆိုင်တဲ့ဟာတကယ်မိုက်တယ်နော်တကယ်မိုက်တယ်ဆိုတာလေအဲတကယ်တော့စစ်တပ်ကသူ့အတုံးကြလို့မရောက်နိုင်အတုံးကြလို့ဒီဥစ္စာတွေပုံဖြစ်သွားတာအဲပြီးရင်အဲ့လိုမျိုးဖြစ်သွားတာဖြစ်တဲ့အတွက်ဒီခုနတိုင်းမူအဟောင်းရဲ့ဒီသူ့ရဲ့နေပဲရှိမယ်ဗျာသူ့ရဲ့ပတ်ဝန်းကျင်ရှိမယ်သူ့ရဲ့အတိုင်းဝိုင်းရှိမယ်အဲပြီးရင်သူနဲ့ရင်းနှီးတဲ့အပတ်စဉ်လူတွေပါလေရှိနိုင်အဲ့လူတွေကလည်းမရောက်နိုင်ကြေနားမှာမဟုတ်ဘူးမှန်တယ်တိရဟုတ်တယ်ဟာတ ਈਆ မဖြစ်တယ်ဟုတ်ဟုတ်ပြန်မှာသူကဟိုအေးအေးယူခံရမယ်ဆိုရင်တော့မှနောက်တန်းပြန်လှုပ်ပြီးမှအေးအေးယူပြီးမှအချုပ်ကြပြီးမှတက်တက်အဲ့လိုခံစားရမယ်ဟာသူနဲ့အပြစ်ခံစားရမယ်ဟာအခုက blind လောကကုတ်ကုတ်လေးဖမ်းခံလိုက်ရဟုတ်ဟုတ်ကုတ်ကုတ်လေးသူသူ့မှာပြန်တိုက်ဖို့အခွင့်အောင်မရလိုက်ဘူးလေဟုတ်တယ်ဟုတ်တယ်ဟုတ်မှာသူသူပြန်ပြီးညွှန်ကြားခွင့်အောင်မရလိုက်ဘူးသူများတိုင်းထဲမှာသူ့ကိုချုပ်ထားပြီးတော့သူတိုင်းမှုအဟောင်းဖြစ်သွားတယ်လေသူများတိုင်းထဲမှာသူ့ကိုချုပ်ထားပြီးတော့သူအခုတော်လိုင်းတက်ဖွဲ့တွေကအဖမ်းကိုလုံးဝငြင်းငြင်းလေးခံလိုက်ရတယ်ဟုတ်တယ်အဲ့တော့အဲ့ဥစ္စာကိုသူ့ level တည်းလည်းကျင်းနာမှာမဟုတ်ဘူးမြောင်းလည်းဘလောက်တောင်ကျွန်တော်တို့တွေးတဲ့တယ်ဆိုရင်သူတို့ကပိုတော်တွေးတဲ့တည်းမကြောက်လာလိမ့်မယ်ကျွန်တော်ထင်တယ်အဲခုနကလိုအကြီးတွေကြားထဲမှာပေါ့နော်ပို့ပြီးတော့တက်ကွဲမဲ့ဟာမျိုးတွေမြောင်းလိုက်တော့ပြောင်းငုံငုံဒါမဲ့ကုသိုလ်ကံကောင်းသွားတယ်လို့ပြောရမှာနော်တိုင်းမှုအဟောင်းဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တော်လိုင်းရေးဘော်တွေလက်ထဲမှာမိလို့အသက်တွေရှင်သွားတာပေါ့ချီးပုံးတော့ဆန်းမြောင်းလိုက်ရှိရောက်သွားရင်နော်တေးလည်းသေးပါပေါ့ဒါမှမဟုတ်လေပို့ပြီးတော့ရှိပုံထန်းနေရလားဟုတ်အဲ့ဒါတွေကညီလောက်ခိုင်းနေတယ်လောက်ခိုင်းပါလေဟုတ်လားလောက်ခိုင်းနေတယ်ဆိုရင်မျိုးမထွေးတို့ဘာလို့ကောင်းလို့မျိုးမထွေးနဲ့ပတ်သက်ပြီးတော့လေဒါကိုဒီမှာလဲဟိုရှင်းဟိုဟာဖြစ်ပြီးသွားပြီဒီစီစဉ်မှာလဲပြောပြီးသွားပြီဒီစီစဉ်တော့ကိုတို့ဟိုမှာရှေ့ပိုင်းနေမှာပြောရှေ့ပိုင်းမှာပြောပြီးသွားပြီပေါ့နော်အဲ့ကောင်ကိုဘာလောက်ခိုင်းရမလဲဆိုတော့မနှိမ့်စနဲ့ဟုတ်တယ်မတတ်နဲ့မဖျက်နဲ့တဲ့အနာတရားမလုံးနဲ့အနာတရားလုံးဝိုင်းရင်ကျွန်တော်တို့ကနာနေတဲ့လူဆိုရင်ခိုင်းလို့မရအဲတော်လိုင်းတက်ဖွဲ့ရဲ့ယူနီဖောင်းလျှော်ခိုင်းတာတို့တဲ့မိဘူးတိုက်ခိုင်းတာတို့ဖနှက်ကြိုးထိုးခိုင်းတာတို့တဲ့ဖနှက်တွေလျှော်ခိုင်းတာတို့တဲ့ကြီးကအင်းကြီးတွေဟိုပြင်ဆင်ခိုင်းတာတို့ပြီးတနတ်တွေတိုက်ခိုင်းတာတို့တဲ့ကြီးစံတွေဟိုလှုပ်ခိုင်းတာတို့ဒီလိုမျိုးလေပကံစေးခိုင်းတာအင်းအချစ်တော့အဲပကံစေးခိုင်းမီးဘိုးကြီးမှထားပြီးတော့မှဒီကခင်ခွဲခိုင်းအင်းခင်ခွဲရေခတ်ဟုတ်တယ်ဟုတ်တယ်တဲ့ဒီလိုမျိုးဗါလေဗါလေအိဆွဲတကားဖွဲ့အင်းဗဲငေဥတီတောင်ခွေးမောငေဥတီတောင်ခွေးမောနော်ရေဝမ်းချက်ပဲရေရေဝဲရေဝဲချက်ရေဝဲချက်ပဲရေဝဲဂျပန်ကလေးတိုင်းဈေးချင်းဆွဲတတ်ပါသေးတယ်အဲ့ကလေးတိုင်းဈေးချင်းဆွဲရကျွန်တော်ကလောမှာတက်မငါးငါးမှာနေခဲ့တော့ကျွန်တော်ดิไอ้หว่าဆိုလို့ရှိရင်ကျွန်တော်တို့ငားရဲ့တစည်းဆိုလို့ရှိရင် तू อ่ะ THANK နဲ့သွားတာဟုတ် तू อ่ะငားရဲ့တစည်းဆိုရင် तू อ่ะတန့်တန့်ဆိုတော့ဒီ THT ဆိုလို့ရှိရင် तू อ่ะဒီနေ့อ่ะ T ဆိုရင် T จิซีดีจิซี H ဆိုရင်เทโฮซี A ဆိုရင်อောင်แมนซี H ဆိုရင်เฮโฮซี K ဆိုရင်กลอซี तू อ่ะအဲ့တော့ဒီငားရဲ့တစည်းနဲ့သွားတဲ့အခါကျတော့ तू อ่ะဈေးဘက်ကလဲနေတဲ့အခါကျတော့ तू อ่ะတနင်္ဂနွေပိတ်ရမှာစနေနေ့တွေပဲဥစားတာပိတ်တာဟုတ်အဲ့ဒီပိတ်ရမှာစနေနေ့တောင်သူကနေတပိုင်းကသင်ကန်းတာရှိသေးတယ်ရှိရောသူကတနင်္ဂနွေဆိုပဲသူတို့ယောက်ျားရင်းနဲ့အတူတူသူကအမျိုးသမီးတွေဈေးထွက်ဝယ်လို့ရတာဟုတ်ကျန်တဲ့အဲ့ငားရဲ့တစ်စီးကသူ ငားရဲ့လဲနေတဲ့ခါကျတော့ရုံပွင့်ရတဲ့နေသွားကြုံတယ်သွားကြုံတော့ယောက်ျားကိုသင်တန်းခန်းမှာပို့လိုက်တယ်ပို့ပြီးတော့မှအဲ့ဒီကားမောင်းတဲ့ကောင်ယူနီဖောင်းကြီးနဲ့ပဲဟုတ်ယူနီဖောင်းနဲ့မမောင်းမမရဘူးကျွန်တော်ကလောမှာတထင်းကသူကဟွာဖြစ်တယ်ဟိုရစ်တယ်
ပြဿနာရှာလို့ရတယ်သူကတင်းနေနိုင်အများကြီးကိုဥစ္စာတခါတခါလာတဲ့ရာကြီးရောအဲအကြီးမတွေရောဟုတ်ရလားသူသူအဲအဲ့လိုသူကအဲ့လိုတွေလည်းရှိတယ်သူအဲ့တော့အဲ့မှာသူကအမျိုးသမီးတွေဒီငားရဲ့တစ်စိမ်းမှာဈေးဝက်ထွက်လာပြီဆိုရှင်ဘေးကကောင်းမောင်းတဲ့ကောင်နေရသူကကလေးလည်းရှိထားတယ်ဈေးချင်းလည်းဆွဲထားတယ်ဟိုကရှေ့ကအမကြီးရဲ့ပြဌာန်းအကြီးဆွဲကြိုးကြီးလက်ကောက်ကြီးနေကြပြဌာန်းအကြီးဂျိုင်းညာညာတန်ရင်မှုကတော်ကြီးကဟိုကဟိုကျသားပဲသေးလေဝသားပဲသေးလေထဲလိုက်တဲ့ကစုံရနှစ်စီးဆိုလို့လို့အဲ့လိုလိုက်ပြီးတော့ရှေ့ကနေလက်ညှိုးလက်ညှိုးတို့ပြီးတော့ဝင်နေချိန်မှာနောက်ကကလေးလက်ထင်းရသေးတယ်ဒီဘက်ကဈေးချင်းလည်းဆွဲရသေးတယ်ယူနီဖောင်းကြီးနဲ့ကြာယူနီဖောင်းမှာကျွန်တော်အဲ့ကလောမှာကြာတော့သူကကျွန်တော်ကျန်တဲ့နယ်တွေမှာဆိုနယ်တွေမှာဆိုလို့ရှိရင်ညက်ဖက်နဲ့ကျွန်တော်တန်ရင်မှုကောင်းတဲ့ကောင်ညက်ဖက်နဲ့မောင်းလို့ရဒီကလောမှာမောင်းလို့မရဟုတ်ဟုတ်ကွန်ပလီတ်ပေါ့ตู้หว่าเลยตู้ตู้วิสุมพี่เว้ยวิสุมพี่เว้ยนัมเบอร์1เนี่ยไอ้ไอ้พนักจีเนี่ยเสียดิคราวนี้จี้ได้อยู่จนซี้ได้ตัวแล้วตุ้ยอ๋อดิคราวนี้ตลอดทุกข์มาแล้วเว้ยเสียไอ้ไอ้อะจังเลยโหไอ้ซ้วยตะกาพ่นงิ้วตีรองคุยมองเยอะเว้ยญี่ปุ่นนี่กะเลิ้งซี้ชินซ้วยตัวน้องๆๆเดียวจังเนี่ยญิบแล้วจนไม่เจอแล้วไอ้หลุหาမျိုးตะเกลุกข์อ่ะมาเออตัวบาลุเลยสอดนาวซ้องเฉิงดิตัวခံပြီးတော့ဟိုဟာဖြစ်သွားတဲ့ကောင်းနေလေနော်အဲ့မှာတချို့ဆိုလို့ရှိရင်တိုင်မူးတိုင်မူးကတော်ကြီးလိုက်မလာဘူးဟုတ်လိုက်မလာနေခဲ့နေခဲ့နေခဲ့ဆိုတော့တနှစ်တင်နေဆိုတော့ဒါပါအမိုင်းလေးတစ်ခါအမိုင်းလေးပေါ့သူကစစ်ဟို50ပလက်လေးပေါ့78ကျော်ဝိုင်းသူက50ပလက်လေးတော့အဲ့မှာဟိုဟာဖြစ်တဲ့အခါကျတော့သူကဘယ်လိုလုပ်လဲဆိုတော့သူတို့အမျိုးသမီးလိုက်မလာနိုင်တော့အဲ့ခေါ်လာပြီးတော့မှသူကတော်တာတော့အဲတော်တော်ကျဲကျဲနေတော့ကောင်းမင်းမောင်မဆိုင်နဲ့ကောင်းမင်းကောင်းတော့အဲ့လိုတော့လားအဲ့လိုခေါ်လာပြီးတော့ထားထားတယ်ထားထားပြီးတော့မှသူကဒီအချောင်းကဥစားရအချောင်းကြီးတို့ဒူးချောင်းကြီးတို့သူကနီးရဘုံမူကြီးတွေဘာတွေကဟိုတခန်းကြီးလိုက်ကြည့်တာမှမဟုတ်တာဟုတ်ဟုတ်အဲ့တော့အမျိုးသမီးကိုရရသမီးပေးဆိုရင်ဟိုနောက်မှကြံခဲ့တဲ့မိမရရသမီးပေးတယ်ဓာတ်ပုံပေးဆိုရင်အဲ့နောက်မှကြံခဲ့တဲ့ဟိုရဲ့ဓာတ်ပုံကိုပေးတယ်ဒါပေမဲ့အထဲမှာခေါ်ထားတာတယောက်ကေတီပြမမအဲအဲသူအဲ့လိုအဆူကောင်းပြောကောင်းနေပေါ့တရားအဲ့လိုဒီအဲ့လိုမျိုးတွေလည်းသူကထားထားတယ်ပေါ့နော်